بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين أما بعد جنا جوليزا تشكين يودي أدومي بامياني إسلام يقول منمام ياكميا السلام عليكم ورحمة الله وبركاته Alhamdulillah, Mimya Domudo, Allahu Shime, Chimo Tobana, Jesu Puchingo, Yusuvare, Lagano January and Abuwa, Jesu Doshin, Chidor, Sululahi, Muhammadun, Salallahu Alehi, Wasalama Kuromi Boru, Allahu Shime E, Salawa Mita, Ninchanche, Lashme E, Rahma, Chinache, Apiapia, Taubazi, Kurume sallallahu alayhi wa sallam ee induro indo damiani toko ashabah ka tawaj ka jimya alone ee umetu muhammadiyya alone bodule Allah shme rahmat jin achin bebe jawazi jeno ye miba miyane iko monoma miya alone bodule Allah shme ee rahmat jin achin bebe nin chan chin bebe jawazi Allahumma amin leza chicken yodi ado miba miyane islam iko monoma miya kmiya မြတ်တော်မူသောအလ္လာဟ်ရှင်မြတ်ကကျွန်တော်ကိုရှင်မြတ်ဤအမိန့်နာခံဖို့အတွက်ခလီဖာအဖြစ်လူသားဒီမိကဘာမြေပြင်ပေါ်မှာခလီဖာဆိုပြီးတော့အလ္လာဟ်ရှင်မြတ်ဤကိုယ်စားလှယ်များအဖြစ်ဖန်ဆင်းခဲ့ခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဖန်ဆင်းရှင်အလ္လာဟ်ရှင်မြတ်ခလီဖာကိုယ်စားလှယ်များဖြစ်ဒီအလျောက်အလ္လာဟ်ရှင်မြတ်နှစ်တက်တဲ့လောက်ရဲ့တွေဆိုရဲ့တွေဖြင့်ကျွန်တော်
Khalifa Simano Khalifa Mia Pima Pibare. General Boa Tatan the Shaloma Be ye be Kesa go be general song ye pulo pulo nanga ye see by Lumu in town ye pina ye sadi ye kesa awa alongo Allah shimeka Quran jam ye pin. The Manome Sallallahu Alaihi Wasallam Asilu Bido, the Pong, General Go Hadid Rodinema, General Go BP Zone of Piata Pita Pibare. Eddie General Boa to down it. The Ye Kesa, the Alonema, the Kupia Do, a pay you cana, Riba, a Riba, a two such in a Patabido Lunyama. Yunsha Sesho Yunsia, Yunsha Zia Kounde Luya to Kubona. A riba a two sachin to pull a pay you low chin that they can be chin a two be you can pay you go jaw when some your patient along the mohawk ramun islam dialoga haram alashmakuru and tamatari a rodin general miba man islam you go monomamian a two mia we can sachin it. Yeah, we met Timbia Chin the Hadid of the Bogado, General Sahihul Jamiri, so the Hadid Jan on Yetema, Hadid on the Bachaw, Kunasan, Kuma, Ikeru Hadid of the Book, Simbian Lashibare, Y Hadid Ogaro, Abdullah bin Abbas, Radiallahu Ta'ala, and Humaga, Simbian Kebare. Ola Rasulullahi, Sallallahu Alaihi Wasallam, Ida Zahara Zina, Wariba, Fi Koryatin. فقد أحلوا بأنفسهم عذاب الله. دي بقال رسول الله صلى الله عليه وسلم من جاد مكبار. أكيد ميو يوا تيدا تكو نيا تكو تايوان تكو ما الزينة زينة كلو چين پيبوني بي زينة سوراگا Islam Diaroya Nika Tenya Mingala Sanchin Mabu Bene Amudan Amudi Media Lane Sessan China Uzubila Azina Adru Azina Diamond Kuma Yeyua Dukuma Tida Dukuma Nangin Dukuma Yakwa Dukuma Nia de Niyama Yuada Yuama People Nibi Tomo War Riba Lagano Atu Sachin Atu Pei Yu Chin A two pin a pay you pull out chin, a two go jawin sound your pay chin, a two pin where you pauka mu pu chin.
ဲ့ဒီအဇီနာဇီနာရှရီယတ်တရားတော်နှင့်ဆန့်ကျင်သောအမျိုးသားအမျိုးသမီးလိန်ဆက်ဆံခြင်းအောဇူဘီလာအရ်ရီဘာအတူစားခြင်းပတိုးယူခြင်းဂျာဝဲဆောင်ရဲ့ဂျာဝင်ဆောင်ရဲ့ပေးခြင်းဒီလောက်ရဲ့နှစ်ခုရွာတရွာနေရာတနေရာမှာနိုင်ငံတနေနိုင်ငံမှာအတိုင်းဝန်းတစ်ခုမှာဖြစ်ပေါ်နေပြီဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကဖကဒ်အဟိလူဘီအန်ဖူစီဟီမ်အဇာဘ်အလ္လာဟီအလ္လာဟူရှမီအဇာဘ်ပိတန်ဒီဒူနီယာမှာရောဆိုလို့တာကအာခီရတ်မှာရောအလ္လာဟူရှမီပိတန်ထဲတို့ထိုသူတို့ဒီမိမိကိုကိုမိမိတွန်းချလိုက်တာ ਨੇ အတူတူပဲနောအူဇူဘီလာမိမိကိုမိအဒီအလ္လာဟူရှမီအဇာဘ်ပိတန်ခမှုကိုထဲတို့မိမိကိုမိမိတွန်းပို့လိုက်တာ ਨੇ အတူတူပဲတဲ့နောအူဇူဘီလာအဲ့တော့လေဇာချစ်ခင်ရိုဒီအတော်မိဘများနဲ့အစ္စလာမ်ကြီးကိုမောင်နှမများခင်ဗျာအရီဘာအတူစားခြင်းအတူပေးယူခြင်းပေးယူလုပ်ခြင်းကြားဝေးဆောင်ရွက်ပေးခြင်းအဇီနာဇီနာပြုခြင်းဒီနှစ်ခုဟာမူဟာရမွန်ဟာရမ်ဖြစ်တယ်ကဘီရတ်တွန်ကြီးမားတဲ့အပြစ်ဖြစ်တယ်ကျွန်တော်တို့အခုဟာရှင်တန်နေတဲ့အချိန်ဒီကီယာမတ်နေ့အာခီရုဇ်ဇမာနီလို့ခေါ်တဲ့ကီယာမတ်နေ့နီးတဲ့အချိန်ကာလဖြစ်တယ်ကုရ်အာန်နဲ့ဟာဒီသ်ဤတုန်င်ဆုံးဆုံးမမှုနဲ့ကျွန်တော်တို့ကကွင်းကွာနေတယ်ဝေးကွာနေတယ်ကျွန်တော်တို့ခုလိုက်နေတာကအိုက်စားနေတာကအလေးပေးနေတာကဒုနီယာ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 လက်တထွာစာရှိတဲ့ဝင်းစာကိုကျွန်တော်တို့လုံးပန်းနေတယ်အချိန်ကုန်နေတယ်အလ္လာဟ်ရှမေဖန်ဆင်းထားတဲ့တတဝါလေးတွေမှာတတဝါ2မျိုးရှိတယ်အကလ်အတိညာရှိတဲ့တတဝါနဲ့အကလ်အတိညာမရှိတော့တတဝါဆိုပြီးတော့တတဝါ2မျိုးရှိတယ်ကျွန်တော်တို့ကိုအလ္လာဟ်ရှမေကအကလ်အတိညာပေးပြီးတော့အကလ်အတိညာမရှိတဲ့တတဝါတွေပို့ပြီးတော့ဒါမြင့်စေပါတယ်အဲ့တော့ကျွန်တော်ရဲ့အတိညာကိုတုံးပြပြီးတော့ကျွန်တော်တို့ဒီတင်းနေကြမ်းမာနေတယ်တင်းနေလှုပ်ရှားနေတယ်မနဲ့ပြန်မကြမ်းမာမလှုပ်ရှားနိုင်ဘူးဆိုလို့ရှိရင်ဘယ်လိုလုပ်မလဲဒီနေ့ကျွန်တော်ကြမ်းပါတယ်အလ္လာဟ်ရှမေအမိနာမခံမှုအတိုးစားတဲ့အတိုးနှစ်ဖြင့်ဥစ္စာပစ္စည်းရှားပွေတယ်မနေ့ပြန်နေမကောင်းပြီနေမကောင်းဘူး10နှစ်15နှစ်ရှားတယ်ဖွေတယ်ရုပ်တရက်ဆိုတလို့ပရကတ်မရှိတဲ့မင်္ဂလာမရှိတဲ့အမင်္ဂလာဖြစ်တော့စီးပွားရေးရှားပွေမှုနဲ့ရလာတဲ့ငွေရုပ်တရက်15နှစ်လည်းပြည့်ရောယောဂါကတ်ကြီးတကူဆိုက်လာတယ်ဆိုပါစို့ကင်ဆာဖြစ်လာတယ်မထင်မှတ်တဲ့ယောဂါကြီးဖြစ်လာတဲ့ဆေးုံတွားလိုက်တယ်ဆက်ငန်းနေရှာလာတဲ့ပတ်စံ15ရက်နဲ့ကုန်သွားတယ်ဘယ်လိုလုပ်မလဲဆက်ငန်းနေအတွင်းအတိုးဟာရမ်ဖြစ်ကျွန်တော်ရှာပွေးလာတယ်ကျွန်တော်အတိညာကိုကျွန်တော်အခုချိန်ကပြန်ပြီးတော့ပြန်လဲတုံးတက်မင်းမြတ်မယ်ဆိုလို့ရှိရင်တန်ပါဒလားလုံးဝမတန်ဘူးလို့ကျွန်တော်သိရလိုက်ရတဲ့အခါမှာကျွန်တော်ဟာပြုပြင်ပြောင်းလဲတင့်ပြီတောက်ပါဖတ်တင့်ပြီအလ္လာဟ်ရှမေအလ္လာဟ်ရှမေဒီလိုနေရာမှာခွင့်လို့တနာတော်မူတော့ရှင်ဖြစ်ပါရဲ့ရာအလ္လာဟ်ဒီဟာဒီတော်ကိုကျွန်တော်ကြားပြီးတဲ့နောက်ပိုင်းရေဘာအတိုးစားခြင်းကိုကျွန်တော်ပြုလုပ်ခြင်းဖြင့်အလ္လာဟ်ရှမေအဇတ်တဲ့ကိုမိမိကိုမိမိတိုးချလိုက်တာနဲ့အတူတူပဲဆိုတာသိပါပြီရာအလ္လာဟ်ကျွန်တော်မျိုးကိုခွင့်လို့တနာတော်မူပါဒီနေ့ဒီအချိန်ဒီအခါကစပြီးတော့ကျွန်တော်မျိုးဆွန့်လွတ်ပါတော့မယ်အလ္လာဟ်ရှမေတို့အလ္လာဟ်ရှမေထံမှာထွန်ထံတော်ပါတို့အလ္လာဟ်ရှမေအမိကိုနာခံခြင်းပဲတို့ကျွန်တော်ပြန်လဲပါတော့မယ်ဒီကဘာမှာအခုဖြစ်ပြနေတဲ့နိုင်ငံကြီးတွေကနိုင်ငံတွေငယ်တွေကိုပတ်စံငွေတွေထုတ်ချပြီးတော့ဒေါ်လာဘီလီယံတွေချပြီးတော့ဘာဖြစ်လို့ချတာလဲအဲ့ဒါတနည်းတစ်ပုံကျွန်တကောင်းပြူတာကျွန်ပြူတာပဲလားပတ်စံချပြီးတော့အတိုးယူမယ်အတိုးယူမယ်အတိုးယူမယ်အတိုးဖြင့်လူတွေကိုကြုံပြုတဲ့စနစ်ပေါ့နော်အဲ့တော့အစ္စလာမ်တရားတော်ကကျွန်တော်အားလုံးဒီအလ္လာဟ်ရှမေဖန်ဆင်းရှင်ရဲ့ကြုံဖြစ်တယ်လူချင်းကြုံမဟုတ်ဘူးကျွန်တော်ဒီအလ္လာဟ်ရှမေကြုံဖြစ်တယ်အဲ့ဒါကြောင့်မလို့ဟလာလ်တလုတ်စားခြင်းဒီ
အတိုးဖြင့်ကြီးပွားချမ်းသာခြင်းတဲ့ပို့ပြီးတော့တားမြစ်တယ်ပရကတ်ရှိတယ်ပရကတ်ဆိုတာမင်္ဂလာကျွန်တော်ရဲ့ရှာပွေတဲ့ပတ်စံတကြက်ဖြစ်လင်ကစားငါးမှုဖြစ်လင်ကစားတပြားဖြစ်လင်ကစားဟလာလ်ဖြစ်နေမယ်ဆိုလို့ရှိရင်မင်္ဂလာရှိတယ်စိတ်နှလုံးအေးချမ်းတယ်အလ္လာဟ်ရှ်မက်ကိုတရီးရတယ်အလ္လာဟ်ရှ်မက်ကိုကြောက်ရွံ့တယ်ကျွန်တော်ရဲ့တာသမီတွေလည်းလိမ္မာရေးချရှိမယ်ကျွန်တော်ရဲ့ဘဝမှာလည်းအလ္လာဟ်ရှ်မက်ကမလာအိကာတွေဆီလုပြီးတော့ကျွန်တော်ကိုထိန်းသိမ်းဆောင်ရှောက်မှာဖြစ်ပါတယ်ဒီနေ့ကျွန်တော်တည်သွားပြီဆိုလို့ရှိရင်လူသားတွေကကျွန်တော်ကိုကပတ်တင်ချမ်းထဲမှာမြုပ်လိုက်တဲ့အခါမှာကျွန်တော်ရဲ့စင်အင်းထဲမှာတန်တန်ရှင်းရှင်းနဲ့အရှင်မြတ်ထံသို့ပျော်ပျော်ပါပါနဲ့အောင်မြင်စွာဖြင့်ကျွန်တော်ပြန်လဲအလောရှိမြတ်ထံသို့တွားမှာဖြစ်ပါတယ်အကေးအမြကျွန်တော်ရဲ့စင်အင်းထဲမှာဆွာလက်လက်မရှိဘူးအတိုးစားခြင်းနဲ့ပြည့်စုံနဲ့ပြည့်နေမယ်ဆိုလို့ရှိရင်တော့ပြည့်နောက်ဆိုပြီးလဲကျွန်တော်တော့ဆုံးရှုံးနေတာတဲ့လူရှိမယ်မထင်တော့ပါဘူးထို့တဲ့ကြောင့်လေးစားချစ်ခင်ယုတ်တဲ့အတော်မိပါများနဲ့อิสลามนี่กูมองมาเนี่ยครับอัรีบาอโตซาชินอโตဖြင့်ไปอยู่ปุชินอไปอยู่ปุดอดูကိုจาวินส่งเยไปชินตัตติขันไปชินดาดิอาลုံดิกะบีรอตุนจีมาเดอภิဖြစ်တယ်ตอบาพะมาဖြစ်ပါတယ်อัลลอฮ์ชเมอาซาปิตันอลากะกะดิไปท่าเดสุดะจองชิงฉอกท่าเดสุดะจองดิไฮดีดอဖြင့်จินรุသိရှိရပါတယ်ခင်ဗျာဝัลလာဟူတအလာအလမ်ဝဆလလဟူမအလာရဆူလီနာမုဟမ္မဒင်ဝအလာအာလီဟီဝဆဟဘီဟီအဂျမအင်ဝัลဟမ်ဒူလီလာဟီရဘ်ဘီလ်အာလမင်ရဘ်ဘနာအာတီနာဖီဒုနီယာဟဆနာဝဖီလ်အာခီရတီဟဆနာတန်ဝကီနာအဇာဘနာရ်အစ္စလာမူအလัยကွမ်ဝရဟမတူလာဟီဝဘရကာတူဟူ